2025ခုနှစ်ကမ္ဘာဘောလုံးအဖွဲ့ချုပ် FIFA ဘောဆွဲချက်တင်တာနဲ့1998ခုနှစ် Salt Lake City Olympic Committee ရဲ့အရှုတ်တော်ဘုံတို့ဟာအရေးပါတဲ့ထူးခြားတဲ့အချက်တွေတူညီနေကြပြီးဖြစ်ရနှစ်ခုစလုံးဟာအာဂရိလိုက်စားမှုနဲ့ပတ်သက်ပြီးတော့အမေရိကန်တရားရေးဌာနကနေပြစ်မှတ်ထားစုံစမ်းစစ်ဆေးတာကိုခံနေရပါတယ်။နိုင်ငံတကာအာဂစားအဖွဲ့အစည်းတွေအပေါ်မှာပြည်ရင်းပြည်ပအာဂရိလိုက်စားမှုဆွဲချက်တွေနဲ့တရားစွဲနိုင်ဖို့အတွက်တရားဥပဒေဆိုင်ရာအခြေခံအကြောင်းအရာတွေနဲ့ပတ်သက်ပြီးဒီဝေဒရင်တော့ရာမွန်တီလာနဲ့ဆီလီယာမန်ဒူဇာတို့ရဲ့သတင်းပြပုချက်ကိုကိုရနိုင်ကပြောပြပါမယ်ခင်ဗျာ။ကမ္ဘာဘောလုံးအဖွဲ့ချုပ် FIFA ဘောဆွဲချက်တင်လိုက်တာနဲ့ပတ်သက်ပြီးတချို့တွေကအမေရိကန်တရားရေးဌာနကိုဒေါသတွေထွက်ခဲ့ကြပါတယ်။ America believes that they have some divine right. ကမ္ဘာဖလားကိုဝယ်ဖြစ်ဖြစ်ဒါမှမဟုတ်တခြားတစ်ခုခုဖြစ်ဖြစ်အင်ရှင်ဖြစ်ဖို့အခွင့်အရေးဘုရားသခင်ကပေးထားတယ်လို့အမေရိကန်ကယုံကြည်နေပါတယ်။ဒါဟာအမေရိကန်ကတခြားနိုင်ငံတွေမှာပါသူတို့ရဲ့တရားစီရင်ပိုင်ခွင့်ကိုချက်ဖို့အတွက်ကြိုးပမ်းမှုအသက်ဆိုတာရှင်းပါတယ်။ဒါပေမဲ့အမေရိကန်ဥပဒေပညာရှင်တွေအတွက်တော့ဒီဆွဲချက်တွေကနေမေကွန်တစ်ခုထွက်လာပါတယ်။ပထမတစ်ခုကဒီပြစ်မှုဟာအမေရိကန်မြေမှာကျူးလွန်တာလားဆိုတာနဲ့ဒုတိယတစ်ခုကတော့လူပုဂ္ဂိုလ်တူတူတယောက်ဒါမှမဟုတ်တခြားပါဝင်ပတ်သက်နေသူတွေနဲ့ပတ်သက်ပြီးတော့အဲ့ဒီလူအပေါ်မှာတရားစီရင်ပိုင်ခွင့်အခြေခံအကြောင်းတွေရှိသလားဆိုတာပါ။ Jennifer Allen ဟာ New York တက္ကသိုလ်ကဥပဒေပါမောက္ခဖြစ်ပါတယ်။It's not unlike ဒီကိစ္စကအမေရိကန်မြေပေါ်ကနေပြောတယောက်ယောက်ကနိုင်ငံသားမှရှိနေတဲ့တယောက်ယောက်ကိုတတ်ဖို့အတွက်တနက်နဲ့ရွေချက်ရှိရှိပြစ်ပြီးတော့အောင်မြင်သွားတာနဲ့တူပါတယ်။ရွေးချက်တင်ခံရတဲ့ပုဂ္ဂိုလ်ဒါမှမဟုတ်အဖွဲ့အစည်းကနိုင်ငံသားဆိုတာဟုတ်ပါတယ်။ဒါပေမဲ့ဒီဟာကပြစ်မှုဖြစ်ပြီးတော့သူ့ရဲ့ရွေချက်ဒါတွေအကုန်လုံးကအမေရိကန်နိုင်ငံမှဖြစ်တာပါ။ဒီပြစ်မှုကဒီမှာဖြစ်တာပါ။အမေရိကန်ဘဏ္ဍာရေးအဖွဲ့အစည်းတွေကနေတဆင့်လက်ပေးလက်ယူကိစ္စတွေပါနေတဲ့ဒီအမှုတွေဟာအမေရိကန်ကတရားစွဲဆိုဖို့လက်လန်းမမီတဲ့နေရာမှာရှိတာမဟုတ်ဘူးလို့ပမောက်ကအာလန်ကပြောပါတယ်။အမေရိကန်တရားရေးဌာနဟာအာဂရီလိုက်စားမှုနဲ့ပတ်သက်ပြီးတော့ပြည်တွင်းမှာရောပြည်ပမှာပါထီထီရောက်ရောက်နေနေတာဆယ်စုနှစ်တခုကြော်သွားခဲ့ပြီဖြစ်ပြီးတော့အဲ့ဒီထဲမှာ2000နှစ်ဆောင်းရာသီအိုလံပစ်အားကစားပြိုင်ပွဲအင်ရှင်ဖြစ်ခွင့်ရဖို့အတွက်အာဂရီလိုက်စားမှုတွေပါဝင်ပတ်သက်နေတဲ့1998ခုနှစ် Salt Lake City Olympic Committee ရဲ့အရှုပ်တော်ပုံလည်းပါဝင်ပါတယ်။အာဂရီလိုက်စားမှုတိုက်ဖျက်ရေးဆိုင်ရာကျွမ်းကျင်သူ Alexander RichardFIFA ရဲ့တရားလွတ်လပ်တဲ့အုပ်ချုပ်မှုကော်မတီဝင်တဦးဖြစ်ခဲ့ပြီးတော့2013ခုနှစ်မှာယာရုကနေနှုတ်ထွက်ခဲ့တာပါ FIFA တွင်းမှာအဂရိလိုက်စားမှုတွေနဲ့ငွေကြေးမသမာမှုတွေအချိန်တော်ကြာကလေးကရှိနေခဲ့တာကိုသူယုံကြည်တယ်လို့ VOA ကိုပြောပါတယ် When you have this closed circle with no independent oversight သူတို့ကိုတီးခြားကြည့်ချက်နေတာလည်းမရှိ corporation တွေနဲ့အခြားမှာအခုရှိနေတယ်လို့မျိုးတီးခြားလွတ်လပ်တဲ့ဗဟုအဖွဲ့ဝင်တွေလည်းမရှိတဲ့ဒီလိုမျိုးတီးခြားအတိုင်းဝိုင်းလေးဖြစ်နေတော့ဒီလိုလှုပ်ရုပ်လှုပ်စင်အတိုင်းလှုပ်သွားမယ်ဆိုတဲ့စိတ်နေစိတ်ထားတွေဖြစ်ဖို့ကအရန်လွယ်တယ်။ပြီးတော့ဒါက FIFA ထဲမှာအချိန်အတော်ကြာကလေးကရှိနေတာလို့ကျွန်မထင်ပါတယ်။ FIFA အနေနဲ့တကယ်တမ်းအပြောင်းအလဲတွေလုပ်ချင်တယ်ဆိုရင်အခုချိန်မှာအပြောင်းအလဲတွေလုပ်ပြီးလောက်ပြီလို့ Rich ကပြောပါတယ်။ What happens instead is that Blatter talks about reform at intervals whenever the game ဖြစ်နေတာက PR ကြီးများလာပြီဆိုရင် Mr. Blatter ဟာပြုပြင်ပြောင်းလဲရေးတွေလုပ်မယ်လို့ပြောတယ်။ပြည့်တဲ့ခါကျရင်အဲ့ဒီလိုပြောနေတာတွေကပြန်ပြီးပျောက်သွားတာပါပဲ။တော့98ခုနှစ်ကလေးက FIFA ဥက္ကဋ္ဌဖြစ်လာတဲ့ Mr. Blatter ဟာစုံစမ်းစစ်ဆေးတာတွေကိုဆက်ပြီးတော့ခံနေရပါတယ်။ပြီးခဲ့တဲ့သတင်းပတ်တွေအတွင်းကတော့သူ့နေရာမှာအစားထိုးဝင်ရောက်မဲ့သူကိုရွေးချယ်ပြီးသွားရင်ယာရုကနေအနားယူဖို့သဘောတူခဲ့ပါတယ်။ဒါပေမဲ့ FIFA အတွင်းကအဂရိလိုက်စားမှုတွေမှာတော့သူပါဝင်ပတ်သက်ခြင်းမရှိဘူးလို့ပြောနေတုံးပဲဖြစ်ပါတယ်။ချိန်ထဲမှာပဲ FIFA လုံးမှုဆောင်ကော်မတီအဖွဲ့ဝင်ဟောင်းလည်းဖြစ်ကောင်ကာကပ်ဇုံရဲ့အထွေထွေအတွင်းမှုဟောင်းလည်းဖြစ်တဲ့Chuck Blazer ကိုအာဂရီလိုက်စားမှုတွေနဲ့ပတ်သက်ပြီးတော့ဘောလုံးပွဲတွေကနေရာသပံပိတ်ပင်လိုက်ပြီဖြစ်ပါတယ်ခင်ဗျာ